မင်္ဂလာမနက်ခင်းပါရှင်။အော်တိုဘာလ29ရက်နေ့ကချင်တင်းဌာနခင်ဂျီရဲ့မနက်ခင်းတင်းအစီအစဉ်တွေကိုတင်ဆက်ပေးပါရမယ်။ဒီအစီအစဉ်မှာကချင်ပြည်နယ်တင်းတွေကချင်နယ်ထိဆက်နေတဲ့နေရာဒေသတွေမှာနေစဉ်ဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုစူးစီးတင်ပြထားတာဖြစ်ပါတယ်။ဒီမနက်ကြားရမယ့်တင်းတွေကတော့မနေ့ကဂါရိုင်ယာကျင်းရွာအတွင်းမှာကင်းပုံးအခြေချနေထိုင်နေတဲ့ဥရွှေမင်းပြည်သူစစ်တပ်နေရာဟာဂါရိုင်ယာပညာရေးဘော်ဒါဆောင်အတွင်းထိဝင်ရောက်လာပြီးတော့ကိုတီလျောက်ကျွလွန်ခဲ့တာကြောင့်ကျောင်းသူတယောက်တတိလင်းမျောသွားပါတယ်။လာရှုမျိုးနဲ့ဟိုနတ်မျောမှာစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးထိမှန်တဲ့အတွက်အမျိုးသမီးတယောက်တေဆုံခဲ့ပါတယ်။ကချင်စကိုင်းအဆက်အင်းတော်မျိုးနဲ့နန့်သားရွာမှာစစ်တပ်စစ်ကြောင်းတကြောင်တပ်ဆွဲနေဆဲဖြစ်တာကြောင့်မော်တိတ်ဒေတာထရတောင်သူတွေလေစပားရိတ်သိမ်းဖို့အခက်အခဲတွေနဲ့ကြုံတွေ့နေရတဲ့ဆိုတဲ့သတင်းတွေနဲ့အတူအခြားထူးခြားတဲ့သတင်းတွေကိုကျမဘူဘူနဲ့အတူအမိုးကတင်ဆက်ပေးပါမယ်။အင်းတော်မျိုးနဲ့မော်ရိတ်ဒေတာဘက်မှာစစ်ကောင်စီတပ်တွေစစ်ရေးလှုပ်ရှားတာတွေရှိနေတဲ့အပြင်ငန်တာရွာမှာလည်းစစ်ကြောင်းတစ်ကြောင်းတက်ဆွဲနေစေဖြစ်တဲ့အတွက်မော်ရိတ်ဒေတာတွေကတောင်သူတွေလေစပါးရိတ်သိမ်းမှုအခက်ခဲတွေနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်။မော်ရိတ်ဒေတာတွေကအင်ပင်အောင်ကုန်ပေပင်တုံးတော်စတဲ့ကျေးရွာဒေတာကနေတွေကတချို့သောတောင်သူတွေရဲ့လေစပါးတွေဟာရိတ်သိမ်းစာပြုတ်နေပြီဖြစ်ပေမဲ့လို့စစ်ကြောင်းဝင်ရောက်တာတွေရှိနေတဲ့အတွက်လေစပါးကောင်းကောင်းမရိတ်သိမ်းရပဲထွက်ပြေးတင်းချောင်ရင်ရိတ်သိမ်းနေရတဲ့အတွက်အခက်ခဲတွေဖြစ်နေတာလို့ဒေတာကဏ္ဍကပြောပါတယ်။လက်ရှိမှာတော့အင်ပင်နဲ့ဘေပင်ကျေးရွာတွေကတောင်တူတချို့လေစပါးရိတ်သိမ်းစာပြုတ်နေပြီဖြစ်ပြီးအောက်တိုဘာ24ရက်နေ့ကလည်းအင်းတော်ဘက်ကစစ်ကြောင်းတစ်ကြောင်းနဲ့ဗမာဘက်ကစစ်ကြောင်းတစ်ကြောင်းမော်ရိတ်ဒေတာဘက်ကိုစီးလှုပ်ရှားနေတဲ့အတွက်လေစပါးရိတ်သိမ်းနေတဲ့အင်ပင်နဲ့ဘေပင်ဒေတာကဏ္ဍထွက်ပြေးတင်းချောင်ခဲရပါသေးတယ်။ဒါပြင်နတ်တာကျေးရွာတွေမှာတက်ဆွဲနေတဲ့စစ်ကောင်စီတပ်ကလည်းမကြကနဆေးရေလှူရှားတာတွေရှိနေတဲ့အတွက်မော်ဒီဒေတာတစ်ခုလုံးကတောင်သူတွေလဲစပါးကောင်းကောင်းမရိတ်သိမ်းနိုင်ပါကိုစိုးရိမ်နေကြတယ်လို့သိရပါတယ်ခင်ဗျာ။ပုံမမျိုးစစ်ဆောင်စခန်းမှာမတန်ဆွမ်းတွေအတွက်အရင်ကအထောက်အကူပစ္စည်းတွေထောက်ပံ့ပေးတာရှိခဲ့ပေမယ့်လက်ရှိမှာတော့အကူအညီထောက်ပံ့တာတွေမရှိတော့တဲ့အတွက်အခက်အခဲတွေရှိနေတယ်လို့ရောဘတ်စစ်ဆောင်စခန်းတာဝန်ခံကပြောပါတယ်။လက်ရှိမှာမတန်ဆွမ်းတွေအတွက်မြန်မာနှစ်ချက်တိုင်းထောက်အစရှိတဲ့ဖြင့်အထောက်အကူပစ္စည်းတွေလိုအပ်နေတဲ့အပြင်အဝတ်အထည်နဲ့အစားအသောက်အကူအညီတွေလည်းလိုအပ်နေတယ်လို့ဆိုပါတယ်။ဒါ့အပြင်မိသားစုတွေအနေနဲ့ငွေချင်းမတတ်နိုင်တာကြောင့်ပညာရေးပိုင်းမှာသင်ကြားနိုင်တာမရှိတဲ့အတွက်ကူညီထောက်ပံ့တာတွေရှိရင်စစ်ဆောင်စခန်းထဲမှာပဲမတန်ဆွမ်းတွေအတွက်တည်တံ့ကြောင်းဖွင့်ပေးစေချင်တယ်လို့သူကဆက်ပြောပါတယ်။မတန်ဆွမ်းကလေးတွေအနေနဲ့လည်းပညာသင်ကြားနောက်နေတာတွေရှိတာကြောင့်တချို့မှာစာမတင်ချင်တော့တာမျိုးရှက်တာမျိုးတွေလည်းရှိနေလို့ဆိုပါတယ်။စစ်ဆောင်စခန်းမှာအသက်10နှစ်ကနေအသက်60ဝန်းကျင်ထိမတန်ဆွမ်းစုစုပေါင်း83ယောက်ရှိတဲ့ထဲမှာခန္ဓာကိုယ်မတန်ဆွမ်းတာ၊အမြင်အာရုံချို့ယွင်းတာ၊အကြအာရုံချို့ယွင်းတာ၊စိတ်ပိုင်းဆိုင်ရာချို့ယွင်းတာတွေပါဝင်ပြီးတော့အများပိုင်းကတော့လူငယ်တွေဖြစ်တယ်လို့သိရပါတယ်။လာရှုမျိုးနဲ့ဟူနန့်ညွာမှာစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးထိမှန်လို့အမျိုးသမီးတယောက်တေဆုံးခဲ့ရတယ်လို့ကိုကန့် MNDA ဘက်ကသတင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဗဟုတုနေ့ည12နာရီလောက်မှာဟိုနဲ့ရွာကိုစစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာဖြစ်ပြီးတော့အမျိုးသမီးတယောက်တေဆုံးခဲ့တဲ့အပြင်အသက်80အရွယ်နဲ့အသက်50ခန့်အရွယ်အမျိုးသမီး2ယောက်လည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်တေဆုံးခဲ့သူအမျိုးသမီးကတော့အသက်55နှစ်ရှိပြီလို့သိရပြီးလက်နက်ကြီးပြစ်ခတ်မှုကြောင့်အရသားတွေတေဆုံးဒဏ်ရာရခဲ့တယ်လို့နေအိမ်သုံးလုံးလည်းထိမှန်ပျက်စီးခဲ့တယ်လို့သိရပါတယ်။ဒါပြင်အဲ့ဒီဗုဒ္ဓဦးနေ့နေ့လယ်ပိုင်းမှာပဲလာရှုမြို့နာကကိုကန့်တပ်ဖွဲ့ NMDA စခန်းချထားတဲ့နေရာကိုလည်းလေကြောင်းကနေနှစ်ကြိမ်တိုင်တိုင်ဘုံကျဲတိုက်ခိုက်ခံခဲ့ရတယ်လို့သိရပြီးတော့ထိခိုက်မှုအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူးခင်ဗျာ။ဥရွှေမင်းပြည်သူစစ်တပ်ဖွဲ့ကဂါရိုင်ယာပညာရေးဘော်ဒါဆောင်အတွင်းဝင်ရောက်လာပြီးတော့ကျောင်းသားနှစ်ဦးနဲ့ကျောင်းသူတယောက်ကိုကိုထိလက်ရောက်ကျွလွန်ခဲ့တာကြောင့်ကျောင်းသူမှာတတိလစ်သွားတယ်လို့သိရပါတယ်။ကျောင်းသူဟာတတိလစ်မျောနေတဲ့အတွက်ဝိုင်းမော်ဆေးရုံကြီးမှာကုသမှုခံယူနေတယ်လို့လည်းသိရပါတယ်။မနေ့နေ့လယ်လောက်မှာပြည်သူစစ်သား၂ယောက်ကအမျိုးသမီးဘော်ဒါဆောင်ထဲကိုဆေးဆိုဝင်ရောက်လာပြီးတော့ထိုးကျိတ်ခဲ့တာဖြစ်ပါတယ်။ကျင်းရွာအတွင်ပြည်သူစစ်တွေကင်းပုံးအခြေချနေထိုင်တာဘော်ဒါဆောင်ဝင်းအတွင်ဝင်ရောက်တာတွေမလုပ်ဖို့အတွက်ဒေသခံတွေကအကြိမ်ကြိမ်တင်ပြထားတဲ့နောက်တရက်မှာပဲအခုလိုဖြစ်လာခဲ့တာပါ။ဒါကြောင့်ဒီဖြစ်ရနဲ့ပတ်သက်ပြီးတော့လက်ခံနိုင်စရာမရှိတဲ့အတွက်သက်ဆိုင်ရာပြည်သူ့စစ်အဖွဲ့ကနေတာဝန်ယူဖြေရှင်းစေချင်တယ်လို့ယမီယဖတ်တယောက်ကလည်းဆိုထားပါဗျ။
ကဘာတဝံနေရဲဆုံးဝါထွက်ပြေးတဲ့လူကြီး134သန်းကျော်ရှိတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကပြီးခဲ့တဲ့အောက်တိုဘာ25ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းမှာနေရဲရွှေ့ပြောင်းရတဲ့သူ108သန်းခွဲနေပါရှိခဲ့ပြီးတော့ဒီနှစ်ဇွန်လကုန်မှာပဲတန်း130ထိရှိတယ်လို့ UNHCR ရဲ့နှစ်ဝက်အစီရင်ခံစာမှာပါရှိပါတယ်။စစ်ပွဲဖြစ်တာဖိနှိပ်ခံရတာကျန်းဖတ်တာနဲ့လူခွင့်ချိုးဖောက်တာတွေကြောင့်စက်တင်ဘာလလကုန်ပိုင်းမှာတကဘာလုံးကလူ134သန်းကျော်နေရက်ကရွှေ့ပြောင်းရပွဲရှိတယ်လို့ UNHCR ကပြောပါတယ်။ဒါပြင်အာဏာသိမ်းပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံတဝမ်းမှာအိုးအိမ်စွန့်ခွာထွက်ပြေးနေရတဲ့အရက်သားတစ်တရမ6သန်းကျော်ရှိပြီးတော့အဲ့ဒီထဲမှာသခိုင်းတိုင်းကနေရက်စွန့်ခွာထွက်ပြေးနေရတဲ့အရက်သား7သန်းကျော်ရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးမှုယုံ UNOCHA ကထုတ်ပြန်ထားပါတယ်ခင်ဗျာ။American ပြည်ထောင်စု Lewiston မြို့မှာမနေ့ကတနက်ပစ်ခတ်မှုကြောင့်လူ16ယောက်ထပ်မင်းတည်ဆုံးခဲ့တယ်လို့နိုင်ငံတကာသတင်းဖော်ပြချက်တွေအရသိရပါတယ်။ပစ်ခတ်တဲ့အမျိုးသားကတော့အသက်40အရွယ် Robert Cut ဆိုတဲ့အမျိုးသားတဦးဖြစ်ပြီးတော့လူမြောက်နေဆဲဖြစ်တယ်လို့သိရပါတယ်။ KNG ရဲ့မနေ့ကင်းသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ကျမတို့ဒီအစီအစဉ်ကိုတနင်္လာနေ့ကနေစနေနေ့ချိန်မနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီစီစဉ်နဲ့ပတ်သက်လို့ဝေဖန်အကြံပြုလိုတာဖြစ်ဖြစ်ဒေတာတွင်အဖြစ်ပြက်တွင်နဲ့ပတ်သက်လို့သတင်းပေးပို့ချင်တာဖြစ်ဖြစ် KNG ရဲ့ Facebook စာမျက်နှာတွေမှာစာရေးသားပေးပို့နိုင်တယ်လို့ KNG တည်င်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်သံအစီအစဉ်တွေနဲ့ဆောင်းပါးတွေကို KNG ရဲ့ website စာမျက်နှာဖြစ်တဲ့ www.kachinnews.com မှာအချိန်မီဝင်ရောက်ဖတ်ရှုနိုင်ပါတယ်။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။